မော်လမြိုင်မြို့တိုက်ခမီလမ်းမကြီးမော်လမြိုင်မူတုံကားလမ်းမှာဒီကနေ့မက္လာ04ရဲ့မနက်07:30မိနစ်30ခန်းကရေမတော်တဆမှုဖြစ်ပွားခဲ့ရာကနေကားကောင်းကင်အတွင်ညက်နေတဲ့ရေမောင်းအမျိုးသမီးတဦးကိုအသက်ရှင်လျက်ကယ်ဆယ်နိုင်ခဲ့တယ်လို့လူမှုကွန်ရက်ကနေအခွေတွေထံကသိရပါဗယ်မူတုံမြို့ဘက်ကနေမော်လမြိုင်မြို့ဘက်ကိုအဆိုပါရေမောင်းအမျိုးသမီးမောင်းနေလာတဲ့ဟိုက်ဂျက်ရေဟာမော်လမြိုင်မြို့ဂွေကုန်းရဲ့တိုက်ခမီလမ်းမကြီး မော်လမြိုင်မှဒုံကလန်ထောက်ပို့တဲရှိအကြောင်းမှာရှေးကလာရတူမောင်းနှင်နေတဲ့ကွန်တိန်နာရဲ့အနောက်ဘက်ကိုဝင်တိုက်မိခဲ့တာဖြစ်တယ်လို့သိရကြောင်းလူမှုကွန်ရက်စေအဖွဲ့ကတောင်းရင်ရှိသူတော်ကပြောပါ ware ၎င်းကဆက်လက်ပြီး ကားမောင်းလာတဲ့အမျိုးသမီးကကားကောင်းကန်းထဲမှညှက်နေတော့ကားကောင်းကန်းကိုဖြတ်ပြီးတော့မှခက်ခက်ခဲခဲကဲထုံနိုင်ခဲ့ပါတယ်လို့ပြောပါတယ်။အစိုးပါရင်မောင်းအမျိုးသမီးဟာမူးတုံမျိုးနဲ့တာယာကုံကျိရွာကဖြစ်တယ်လို့သိရကြောင်းနဲ့ရှင်မတော်တဆမှုကြောင့်အစိုးပါအမျိုးသမီးရဲ့ပေါင်မှာထိုးပေါက်တရားရရှိခဲ့ကြောင်း၎င်းကဆိုပါတယ်။ဟိုင်းချက်ရင်ကောင်းကန်းမှညှက်နေတဲ့ရင်မောင်းအမျိုးသမီးကိုမြမနေငယ်မီသက်တက်ခွဲကရေးပေါ်ကဲစေရေးအဖွဲ့နဲ့အတူ မော်လမြိုင်မြို့ပေါ်ကအရေးပေါ်လူမှုကူညီရေးအဖွဲ့တွေပြည်သူတွေဝိုင်းဝန်းပူပေါင်းပြီးအသက်ရှင်လျက်ကယ်ထုတ်နိုင်ခဲ့တယ်လို့သိရပါတယ်။မတော်တဆမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အမျိုးသမီးကိုရွှေနတ်တောင်အရေးပေါ်လူမှုကူညီရေးအဖွဲ့ကလူနာတင်ယာဉ်နဲ့မော်လမြိုင်ပြည်သူ့ဆေးရုံကြီးကိုပို့ဆောင်ပေးထားတယ်လို့သိရပါတယ်။